ရာသီဥတုပူပြင်းလာတဲ့အခါသတိထားရမယ့်ယောဂတစ်ခုကတော့ heat stroke လို့ခေါ်တဲ့အပူရှက်ယောဂပဲဖြစ်ပါတယ်။ heat stroke ယောဂဟာအများအားဖြင့်ခန္ဓာကိုယ်အပူချိန်105ဒီဂရီကျော်လွန်တဲ့အခါဖြစ်ပေါ်ခံစားရနိုင်တယ်လို့သိရပါတယ်။အချို့သူတွေမှာတော့ခန္ဓာကိုယ်အပူချိန်104ဒီဂရီရောက်ရုံနဲ့ heat stroke ဖြစ်ပေါ်ခံစားရနိုင်တာကြောင့်အခုလိုရာသီဥတုပူပြင်းတဲ့ကာလတွေမှာခန္ဓာကိုယ်အပူချိန်မြင့်တက်စေမယ့်အပြုအမူတွေကိုသတိပြုရှောင်ကျဉ်သင့်တယ်လို့ကျန်းကျင်သူတွေကပြောကြပါတယ်။ဘလူးလူတွေမှာ heat stroke ယောဂဖြစ်ပေါ်ခံစားရနိုင်တယ်လို့မေးကြည့်တဲ့အခါဒေါက်တာညွန့်ရွှေအောင်ကအခုလိုပြောပြခဲ့ပါဗျာ heat stroke လို့ခေါ်တဲ့ဒီအပူလွန်ကဲမှုဒီပြဿနာကိုကျွန်တော်တို့ဒီအသက်ကြီးဘယ်တွေကလေးသင်ငယ်တွေဒီစိတ်ချိုးတွေးချိုးယောဂသည်တွေနှလုံးယောဂသည်တွေနေပူထဲမှာလုံးလုံးနေရတဲ့သူတွေဒီတောင်းတဦးကြီးတွေတော့ဒီတန်ရီချေလုံငန်းနဲ့ဆေးရုံလုံးရုံတွေမှာလုံးနေရတဲ့သူတွေနောက်ပြီးတော့ဒီပြင်းတဲ့ဗာဗီတောင်းလို့ခေါ်တဲ့အတဲကြဆေးတွေမျိုးတောင်းနေတဲ့သူတွေstandardis လို့ခေါ်တဲ့စီစေးတောင်းနေတဲ့သူတွေနောက်တချို့ဒီ paracetamol တောက်တာမယ်ဆိုရင်လည်းပဲဒီလိုလူတွေမှာဒီ histo လို့ခေါ်တဲ့ပူလင်းပြဿနာကိုပြနိုင်ခြေပိုများပါတယ်ခင်ဗျာခန္ဓာကိုယ်ပူချိန်အလွန်မင်းမြင့်တက်လာပြီး histo ဖြစ်ပေါ်ခံစားရတဲ့အခါထိရောက်တဲ့ပြည့်စုံကုသမှုတွေကိုအချိန်မီမရှိခဲ့ဘူးဆိုရင်လေဖြတ်ယောဂကိုမာယောဂတွေဖြစ်ပေါ်ခံစားရတဲ့အထိယောဂအခြေအနေပြင်းထန်သွားနိုင်တယ်လို့သိရပါတယ်ပူလင်းမှုပြဿနာဖြစ်ပေါ်လာမယ်ဆိုရင်တော့ကျွန်တော်တို့ဒီရှေးဥစွာဒီကျတဲ့ချင်းဒီကောင်းကောင်းကိုက်ချင်းနောက်ဒီအိုင်းအင်ကုန်ခန်းလုံးလုံးချိသွားချင်းနောက်ချွေးထွေးများချင်းနှလုံးကိုမြန်ချင်းပြုတ်ဝန်းချင်းအဲနဲ့စပြီးတော့နောက်ပိုင်းမှာတော့ဒီသတိဟိုပါပေါ့လစ်သွားတဲ့နေသားတွေတက်သွားတဲ့နေသားတွေဖြစ်နိုင်ပါတယ် heat stroke လို့တန်တရားဖြစ်ပေါ်ယောဂလက္ခဏာတွေကြုံတွေ့ရပြီဆိုရင်အချိန်မဆွဲပဲနှိစက်ရဆေးရုံဆေးကန်းကိုအများဆုံးခေါ်ဆောင်သွားသင့်တယ်လို့သိရပါတယ်ဆေးရုံဆေးကန်းမရောက်ခင်မှာရှိဥဒနာပြုစုနည်းတွေအသုံးပြုပြီးကြိုတင်ကုသပေးထားမယ်ဆိုရင်ယောဂအခြေအနေမဆိုးရွားစေဖို့အတွက်အထောက်အကူဖြစ်စေနိုင်တယ်လို့သိရပါတယ်။ဟုတ်ကဲ့ဒီ ISO ကိုဒီဆေးရုံမြောက်ခင်မှာရှိဥဒနာပြုစုနည်းတွေကုသလုပ်ရပါတယ်။ဒီရှိဥဒနာပြုစုတဲ့နည်းတွေမှာဆိုရင်လူနာကိုရေရပြီးရောအင်းမြတဲ့ဒီလေဝင်တွေကောင်းတဲ့နေရာတွေမှာထားပြရပါမယ်။ဒီရေနဲ့တက်စားတွေကိုဒီပြန်လည်ဖြည့်သွင်းဖို့အတွက်ရေနဲ့တက်စားတွေကိုလည်းပဲတောက်သုံးပြရပါမယ်။အဲပြီးတော့ဒီကိုယ်ပူချိန်တက်လာမယ်ဆိုရင်ဒီကျွန်တော်တို့ဒီရေပက်တိုက်ပြရမယ်ရေပက်တိုက်မယ့်နေရာတွေကတော့လေပင်ကြမ်းကြမ်းနှစ်ဖက်ပေါင်းကျင်နှစ်ဖက်အဲ့ဒီငါးနေရာမှာဒီရေပက်ကိုများများတိုက်ပြရပါမယ်တကယ်လို့အဲ့ဒီလိုတိုက်လို့မှကုသလို့မှအဆင်မပြေဘူးမတက်တာဘူးဆိုရင်ကျွန်တော်တို့နှိစက်ရဆေးရုံဆေးကန်းတွေကိုအများဆုံးတွားရောက်ပြီးတော့ကုသမှုခံရမှာဖြစ်ပါတယ်အပူချိန်မြင့်တက်လာတဲ့အချိန်အရက်သေးစာတောက်သုံးခြင်းဟာလေ heat stroke ဖြစ်ပေါ်ခံစားရစေနိုင်တယ်လို့ဆိုပါတယ်အရက်တောက်သုံးခြင်းအပါအဝင်ခန္ဓာကိုယ်အပူချိန်မြင့်တက်စေမဲ့အပြုအမူတွေကိုသတိပြုရှောင်ကျဉ်သင့်တယ်လို့သိရပါတယ်အရက်တောက်ခြင်းကြောင့်ကျွန်တော်တို့ဒီခန္ဓာကိုယ်ရဲ့အပူထိန်းကြီးတဲ့စနစ်ကိုတွားပြီးတော့ထိခိုက်ပါတယ်ဒါကြောင့်အပူလင်ကဲမှုဖြစ်ပျက်နာကိုပိုပြီးတော့ဆိုးစေပါတယ်ဒီကာကွယ်ရေးအနေနဲ့ဆိုရင်ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနပြည်သူ့ကျန်းမာရေးဥပဒေဌာနကနေထုတ်ပြန်ထားတဲ့ဗူဒန်အနေနဲ့ကာကွယ်နှုတ်ဆက်ချက်ကိုလမ်းလာဆောင်ရမှာဖြစ်ပါတယ်အဲ့ဒီလေကနေဥပမာအနေနဲ့ပြောရမယ်ဆိုရင်မနေ့စနေနေ့ကနေညနေခင်းနာရီအတွင်းလူနီးကောင်းပြင်းမြေကနာစိတ်ဒီအဲ့ဒီနေရာဒီမှာရေချိုးခြင်းကနေပြီးတော့ရှောင်ကြဲပါမယ်။နောက်ပြီးဒီနေ့ view လေးတွေ့မယ်ဆိုရင်ဒီအုတ်ထုတ်ဆောင်ပါမယ်။အင်းကြီးတွေအနေနဲ့ကတော့အဖြူရောင်သို့မဟုတ်ရောင်ဖြောဖြောဒီပေါ်ပချောင်းချောင်းကြီးတွေကိုဝတ်ဆင်ရပါမယ်။အဲနေဘူးထဲမှာတက်နေတဲ့များခီးသွားခြင်းအဲရှောင်ကြဲပါမယ်။ပြနေမယ်ဆိုရင်တော့အေးရပြီးအေးများတော့ဒီလေဝဲလေကောင်းတော့ဒီနေရာဒီမှာပဲနေရပါမယ်။ဒီချွေးတဲ့များမယ်ဆိုရင်တော့ဒီရေနဲ့တက်စားလေးကိုဟိုတောက်သုံးပြရပါမယ်ပူပြင်းတဲ့နွေရာသီအချိန်ကာလတွေစတင်လာပြီးဖြစ်တဲ့အတွက် match april may နွေရာသီအချိန်ကာလတွေမှာ heat stroke လို့ခေါ်တဲ့အပူချက်ယောဂဖြစ်ပေါ်ခံစားရခြင်းမရှိအောင်သတိပြုနေထိုင်နိုင်ကြဖို့အတွက်တင်ပြပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆိုပါ